ိစ္ဆာတစ်ခုမှာကျုံးလာလို့ပြင်ကိုယ်စိတ်ကလေးကိုပြန်စဉ်းစားလိုက်တာကဲကုသိုလ်တစ်ခုဖယားစိတ်ခိုးနေတာဆိုပါခဏလေးဖယားအာယုံပြုပြီးတော့စိတ်ခိုးရတာကျက်သုံးဟန်ထားလို့စိတ်ကိုအမတန်တက်တက်ကြွကြွကြည့်ထားတာပဲလို့တစ်ခါတစ်ခါတွေ့နေနော်ဒါနဲ့လေမရှိဆင်းရဲတဲ့သူတွေကြည့်ပြီးတော့ကိုကကရုဏာဖြစ်လို့တဏှာလို့အာငါဟဲမဆောက်ရခြင်းရှိပါစီတော့ဆိုပြီးတော့တကယ်ကျိုးလိုက်တာမလေးဒုက္ခမြားများမိမ့်မိမ့်ဆက်ဆက်စားရတယ်ဝန်းတာလိုက်တာစိတ်ကစိတ်ကဝန်းတာလိုက်တာလို့ပြောတယ်ပြီးတော့ကအဲ့ဒီအခါမှာစိတ်တမျိုးစိတ်ထဲမှာတတမျိုးပါနေတယ်ခဏကတရားစိတ်ကိုနေတဲ့သူကလည်းချက်သွင်းနေပါရင်များထလောက်အောင်သူစိတ်တတမျိုးတိုးတက်နေတယ်မရှိဆင်းရဲတဲ့သူကြီးတဲ့သူကလည်းတကယ်ဝမ်းပါအားရနဲ့သူတောင်မစားဘဲနဲ့ကျွေးနေတယ်စိတ်တတမျိုးပါနေတယ်အဲ့ဒီစိတ်ကဟာတဉ္ဇစိတ်နဲ့တူပါမလားဘုညာကုသိုလ်ဘက်ကိုပြောနေတယ်နော်အခုတို့ကမလည်းပဲဒီလိုပဲရှိတာ။ဒီပြင်းတဲ့ပြင်းစိတ်ဓာတ်နဲ့တူပါမလား။စိတ်ဟာတော့အချိန်ရှိသရွေ့ဖြစ်နေတယ်ဆိုတာလေဒီပိဋကကနားလည်ပါလိမ့်မယ်နော်။ဒါတော့ခွန်ကြီးတို့အိပ်ပြောပြီးတော့နေတော့လည်းပဲစိတ်ဖြစ်နေ။အဲ့ဒီစိတ်ဓာတ်ဟာဘယ်မှာဆုံးဆုံးမပါဘူး။အိမ်မက်မမက်နဲ့အိမ်မက်မမက်နဲ့ရိုးရိုးကလေးတကယ်နှစ်နှစ်ချိုက်ချိုက်ကလေးကလေးအိပ်ပြောတယ်လို့နှစ်နှစ်ချိုက်ချိုက်အိပ်ပြောပြီးတော့နေတယ်။ဒီမှာစိတ်ဖြစ်နေတာ။အေးရဲ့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 ဟာဆိုးမဖြစ်ဘူးမဖြစ်တဲ့စိတ်ဖြစ်နေတာအဲ့ဒီဖြစ်နေတဲ့စိတ်ထဲမှာတော့ခုနကစေရနာတို့လိုဓာတ်တို့မပါဘူးလားပါတယ်လုံးဆောင်မှုများထင်ရှားရလားမထင်ရှားဘူးမထင်ရှားဘူးအဲ့ဒီစေရနာကံမဟုတ်ဘူးအဲ့ဒီစေရနာဟာစေရနာပဲခေါ်ရတဲ့ကံမဟုတ်ဘူးကိုယ်နဲ့ဘာမှမလုပ်နိုင်ဘူးနှုတ်နဲ့ဘာမှမပြောနိုင်ဘူးသိနေတာမှမကြံနိုင်ဘူးအဲ့ဒီစေရနာဟာကံမခေါ်ရဘူးတခါသူ့ဘုန်းကြီးရဲ့အတန်ကိုကြားတဲ့သူဟာအတန်ကိုကြားတဲ့သောတာဟောနည်းတဲ့သောတာဝိညာဉ်ဆိုတာတော့ဘာမှတတ်တည်မရှိဘူးကြားတာပဲရှိတယ်ဘာမှတတ်တည်မရှိဘူးအဲ့ဒီသောတာဝိညာဉ်ဟာသူ့မှာရောခုနကဖာတာတို့ဝိညာဉ်တို့ပညာတို့စေရနာတို့မပါဘူးလားပါတယ်ဘာမှဆုံးဆောင်မှုမရှိဘူးအဲ့ဒီကြားပြီးတဲ့နောက်အဲဘုန်းကြီးတို့ခက်မှာဆိုလို့ဘုန်းကြီးကရှေ့ဝီရှိကိုမပြောတယ်။ကြားပြီးတဲ့နောက်တော်တော်လေးစိတ်ကလေးတွေဖြစ်ပြီးတော့မှမှတ်တယ်။ကရုဒဇိုက်မှတ်တယ်စိတ်အစဉ်ပေါ်လာတယ်။ဒါဝီရှိတစ်မျိုးပြောင်းတာ။အဲ့ဒီဝီရှိပေါ်မှာတော့စေရနာပါလာတယ်။ဒီဒီစေရနာဟာဘာလို့လဲဆိုတော့မှတ်လိုက်တယ်ဘုန်းကြီးပြောတဲ့စကား။မှတ်လိုက်။ဟုတ်ကြားလို့ကမှတ်နိုင်ဘူး။ကျောင်းကမှတ်မှန်တဲ့တတ္တိမရှိဘူး။နောက်ကနည်းနည်းကလေးဒီစိတ်တွေချပြီးတော့မှမှတ်မှတ်မယ်။ဒါဘုန်းကြီးကံအကြောင်းကိုလေးလေးနက်နက်ပြောလား။မှတ်မယ်မှတ်မယ်။အဲမှတ်တဲ့အခါမှာလှုပ်ဆော်တဲ့စေရနာတစ်ခုစိတ်တိုင်းစိတ်တိုင်းမှာဖြစ်နေတယ်။လှုပ်ဆော်နေတယ်ဒီစေရနာ။အဲ့ဒါကြတော့မနာတာစိတ်ဖြင့်ကံမှန်ကံလိုကြောတိပြီ။ဟောဒါစိတ်နဲ့ဖြစ်တဲ့ကံ။စိတ်နဲ့ဖြစ်တဲ့ကံလူကငယ်လို့နှုတ်ကဘာမှမလှုပ်ဘူးစိတ်နဲ့ဖြစ်တဲ့ကံဒီတော့ဒီနဲ့စက်ခုမျက်စိနဲ့မြင်တယ်ညစွာဘုရားကိုအာရုံပြုလို့မျက်စိနဲ့မြင်လိုက်တော့အဲ့ဒီမြင်တဲ့အချိန်စက်ခုဝိညာဉ်သိရဘာမှမစွမ်းဘူးအဘာမှလှုပ်ဆောင်မှုမရှိသေးဘူးအဲ့ဒီကနောက်ကိုနည်းနည်းကလေးစိတ်အစဉ်ချပြီးတော့မှဘုရားအယုံကြောင့်ပိဋိတွေပါရမီဖြည့်လို့အဲ့ဒီကစေရနာဆိုတဲ့သုတ်ဆောင်မှုတရားပါလာတယ်။ဒီတော့ကဘုန်းကြီးကဘိက္ခာကိုသာနာလေခြင်းလို့တလဲလို့ဆိုတော့ကံဆိုတဲ့ဥစ္စာစေရနာကိုခေါ်တယ်လို့ဘုရားဟောတော်မူတယ်။အဲ့ဒီစေရနာဟာရိုးရိုးစေရတဲ့မျိုးလို့တတ္တိညံ့တဲ့စေရနာမျိုးမဟုတ်ဘူး။သုတ်ဆောင်မှုတစ်ခုပါနေတယ်။အဲ့လုံးဆောင်တဲ့သူပါလို့သူ့ကိုဒီကံအမှုတယ်လို့နာမည်တတ်တာအလုံးအချွေရံနေပဲဘုန်းကြီးတို့ဘာဥပမာပေးကြလဲလို့ဆိုတော့က
ลูกเตยอยากดูเกลือမျိုးတွေတစုဝိုင်းပြီးတော့နှိပ်စက်ကြနှိပ်စက်တော့ဖြစ်ပြန်သူတွေကတော့နည်းနည်းပါးပါးအဲတွလာတိတ်လာလောက်လို့တယ်လူတယောက်ကခုတ်လိုက်တဲ့ဥစ္စာဆုံးသွားတယ်ဘာလို့တရားခံလဲလို့ဆိုလို့ရှိရင်အဲ့ဒီသူဟာအဲဒီအမှုတွေတရားခံပဲအဲ့ဒါလိုပဲစိတ်ပတ္တဝရဏစရဲ့စေတသိက်တွေတပြုံကြီးအာယုန်တစ်ခုကိုယူချတဲ့အခါမှာ เสรณาก็တော့သိဖြစ်ရောက်တာပဲဒါကြောင့်เสรณาကိုအမှုတယ်လက်တယ်ကံမကံလို့အဲ့လိုသတ်ဒီတောက်ချက်ချရတယ်ပြီးတော့ဘုန်းကြီးသတ်ပြောမယ်เนาะเสรณาအတိုင်းကိုကံခေါ်သလားလို့ဆိုတော့ဒီလုံးဆောင်နိုင်လောက်အောင်သတ်ဒီထက်တဲ့เสรณาကိုသာကံခေါ်တယ်အဲ့ပြောနေလို့မှာเสรณาတွေဖြစ်တယ်ကံမခေါ်ပါဘူး เยสีเนี่ยมีนมีนไกนาเนี่ยปลาไกเอเสียเนี่ยอะดาโยคันอยู่ไกเอตโลซาติอาภิญอฉิมมาเจรณาปาเรกรรมครบบาปุบาปิโลลงเสร็จตัดติไม่ใช่บาปุแต่การรู้เสียได้องค์สาหาสุโตเนียมาส่วนเลยคนน่ะดานะอยู่นี่แหละเอแต่ไม่ใช่แค่อยู่อายะปายะติ ตีละสอดดีนี่แหละกุฏิละเลยไม่จ้องไม่ป้องไม่เปี่ยวไม่จ้าอย่างเคยตะบดีญันเสยดีละสอดดีนี่แหละภาวนากรรมฐานปวงญาณนี่แหละอายุเชี่ยงโลตะเกเรจิตๆเนเนจู้ซะพี่แล้วปวงญาณนี่แหละเออทานะตีละภาวนาอปัสสายนะดูอี้โกคนละญาณสวาพะยาโหอยู่ดีแหละแต่ละนิดๆกาลาอยู่ดีแหละ เอออะไรกรรมเสรณาได้ต้องสมุปาณีเดเวยาวัสสะมิมิไม่ฉวยตะหยอดผู้โตปิゅณีเดองค์สาโกก็เลยตุ่นตะกระไต่ช้ําล่ะโกช้ําล่ะเนี่ยอารมณ์ยะบาสีด้อหลุโสพี่ด้อเวยาวัสสะตะกระเอบกันเสียเสียที่แล้วโกก็เสพไปหลุเสียเสียที่แล้วโกก็แช่ปิゅบไปหลุเสียเอเปญเสียเสียที่แล้วโกก็เปญเส้นไปหลุสึกกะอิมตันเสรณาแท้ตันกว่าเนี่ยเวยาวัสสะปิゅณีเด เอริกะตาลเนี่ยศีลนาเนี่ยมันกังตัวเนี่ยศีลนาปาณีเนี่ยสว่าแล้วไอ้หลุออกไปแล้วจี้ไปเลยมากังเนี่ยอาตุโตเบิกก็ณีจี้เปลี่ยนแล้วเลยตู้เป้ตัดตรงเลยสรุปอัตตมันสว่าเนี่ยตัดตู้สว่าโยมเตยาอยู่ร่มเลยสรุปสึกกันเดี๋ยวจะจีจีนั่นๆเนี่ยเลยลีลีปัดพี่แล้วเตยาอยู่เลยไอ้หลุสัตติอาภิอาตุโตเบิกก็แล้วเลยดูตะไรเบิกก็แล้วเลยลุสรุปเนี่ยศีลนาปาเลยไอ้ศีลนาโกกังลุขอเด้ลูก ตาลีตาลีတော့มันไม่ไหลหลอกไปเนาะปัดจ้ะล่ะทีแรกเจรณาใดก็กรรมขอบาปุญญีတော့ตั้วยินลายินโหมเย็นดีมีอัตตะแม่ไม่มีจอกๆดีหาเอ่อที่กรรมลุสวยะติแม่ตะชุบหาดีหาบามาอนาคตอโจไปหลอกจะตัดติไม่ใช่บาปุอโจไปหลอกจะตัดติก็တော့เมเมยะยะโหเวลุสอได้เจรณาปาลามาอโจไปหลอกได้กุตุกังอกุตุกังลุขอยะบาเด้ดีโลปัด